အားလုံးပဲမင်္ဂလာပါခင်ဗျာဆရာတို့အရှိတင်ကမှာမှာကျွန်တော်ဒီတဘာဝခြင်းကံအကြောင်းနဲ့ပတ်သက်ပြီးတော့ပြဿနာအကြောင်းနဲ့ပတ်သက်ပြီးတော့ဆရာတို့မြေပုံဖတ်တဲ့နေရာမှာမြေပုံကိုလေ့လာတဲ့အခါမှာဆရာတို့ဘယ်လိုဖတ်ရှုအောင်မဲဆိုတဲ့အကြောင်းလေးဆရာတို့ပြောခဲ့တယ်။အဲ့ဒီအချိန်မှာတဘာဝခြင်းကံပြဿနာနေရာမှာဆရာတို့ကဘာတက်ပြီးတော့ထပ်လေ့လာအောင်မဲဆိုရင်နောက်ခဏနေနဲ့နော်ဘာရှိသေးလဲဆိုဆရာတို့တဘာဝပေါ့နော်ဇာတိဥရုတွေပြီးသွားတဲ့အခါမှာဇာတိဥရုတွေအကြောင်းကိုဆရာတို့ကလေ့လာပြီးသွားတဲ့အခါမှာတဘာဝပေါ့ဝင်နေလို့ရှင်တွဲပြီးလေ့လာဖို့ဆိုတဘာဝပေါ့ဝင်နေရှင်တွဲပြီးလေ့လာတဘာဝပေါ့ဝင်အမျိုးအစားတွေကိုဆရာတို့ကဘလို့ပေါ်ပြလဲစာနဲ့ပြည့်စုံတကယ်လားဖြစ်စီအဲ့လိုတနည်းအားဖြင့်တော့မျိုးပေါ်မှာဖော်ပြထားလိမ့်ရှိစာနဲ့စာနဲ့ဆိုရင်ဆရာတို့လက်ချက်ကိုခေါ်ရမျိုးပေါ်ညွှန်းရေးနေတယ်မှာလဲဖော်ပြရလဲဖော်ပြမယ်နော်ဒါ Hinders မတ်ဒီမှာလဲဖော်ပြဖော်ပြပေးထားတယ်နော်အဲ့လိုဆိုရင်နော်အဲ့လိုဖော်ပြပေးထားတယ်ဆိုရင်အဲ့ဒီဒေတာတဘာဝပေါ့ဝင်အောင်အလွယ်တကူဖော်ပြလို့ရတယ်ပြောပြလို့ရတယ်ဖော်ပြပေးလို့ရတယ်ဆရာတို့ရေးသားချက်တွေမှာဖော်ပြပေးလို့ရတယ်အဲ့ဒီမှာပေါ်ပြထားတာမရှိဘူးဆိုရင်ဆရာတို့ကဘာလုပ်အောင်လဲဆိုဆရာတို့ကိုယ်တိုင်ပေါ်ထုတ်ရတယ်ပေါ်ထုတ်ရတော့မယ်ဆိုမြေပေါ်တည်နေရရင်မြေမျက်နှာသွင်းတဲ့လက္ခဏာတွေနဲ့ရာသီဥတုအခြေအနေတွေဘောအခြေခံပြီးတော့ဆရာတို့ကဒီတဘာဝပုံမှန်တွေကြောင့်ခံမှန်းပြီးတော့ရေးသားမယ်ပေါ့ခံမှန်းပြီးရေးသားမယ်ဆိုတော့ဟုတ်ပြီဘလို့ရေးသားမယ်ဆရာတို့ဒီတဘာဝပုံမှန်ကြောင့်ခံမှန်းရေးသားတယ်ဆိုတဲ့နေရာမှာဆရာတို့ကပြောခဲ့တယ်အပူချိန်တွေရာသီဥတုတွေဆရာတို့ကကြည့်ရှုပြီးရေးရမှာဟုတ်အဲ့တော့ဆရာတို့ကကြည့်မယ်သူ့ရဲ့မြေမျက်နှာမြေပုံမှာရှိတဲ့မြေပြင်လက္ခဏာကိုဆရာတို့ဆက်ကြည့်လိုက်။ကြည့်လိုက်တော့သူ့ရဲ့တည်နေရာအနေအထားမျိုးကဘယ်လိုလဲဆိုရင်မီတာ1000တနည်းအားဖြင့်300အောက်လွင်ပြင်တောင်တန်းမျိုးအမျိုးအစားဖြစ်တယ်။အဲ့လိုနေရာမျိုးကတည်ရှိတယ်။အပူချိန်ကဘာဖြစ်မလဲ?အပူချိန်ကြီးများမယ်။မိုးရေချိန်ကလည်းအသင့်အင့်ရှိမယ်။ဒါဆိုရင်ဆရာတို့ကကုန်းပြင်လည်းသူ့အထက်ကျောက်ရှိတယ်။နော်?အပူချိန်ကများပြီးတော့မိုးရေကလည်းတင့်တယ်ဒါဆိုရင်ဘလို့တုံးမျိုးတွေဘလို့အပင်မျိုးပေါရောက်နိုင်လဲဆိုတော့ဆရာတို့ကသိတယ်ဘလို့အပင်မျိုးပေါရောက်နိုင်လဲဆိုရင်အပူပိုင်းရွက်ပြက်ရောနော်တော်တွေကိုဆရာတို့ကပေါနိုင်တယ်လို့ဆရာတို့ယူဆပြီးတော့ခံမှန်းရေးသားတယ်ဒါမှမဟုတ်မီတာ1000ပြီးတော့အောက်ဒီတိုင်းပဲတောင်းလွင်ပြင်တောင်ကုန်းနေပေါ့အဲ့လိုနေရာမှာအပူချိန်ကများမယ်မိုးရေချိန်ကနည်းမယ်တင့်တယ်လားတဲ့ဆိုသွားပြီနည်းသွားပြီဆိုရင်ဆရာတို့ကဒါဆိုရင်တော့ဒီနေရာနေသားတော့နေရာနေသားအမြင့်နေသားတော့ဟုတ်ပြီအမှုချိန်ကညာတယ်မိုးရေချိန်ကနေတယ်ဒါဆိုရင်ဆရာတို့ကခန့်မှန်းပြီးတော့ရေးသားလိုက်တာ6တွေ့တော်လို့ရေးသားလိုက်ပြီဟုတ်ကဲ့နော်6တွေ့တော်လို့ရေးသားလိုက်ပြီနောက်တစ်ခုကဆရာတို့ကတနည်းအားဖြင့်ဒီတိုင်းရပဲတောင်ကုန်းတောင်နဲ့စောစောလိုလွင်ပြင်နေသားမို့တော့တောင်ကုန်းတောင်နဲ့ဒီတောင်ကုန်းတောင်နဲ့မှာအမှုချိန်ညာမယ်အဲ့မိုးရေချိန်ကလည်းပြားပြန်တယ်။ဒါဆိုရင်ဘလို့တော်မျိုးဖြစ်နိုင်လဲဆိုအမဲစင်းကြောတွေဖြစ်နိုင်တယ်။အမဲစင်းကြောတွေပေါက်ရနိုင်တယ်။ကံရံလွင်မြင်၊မြေဝကျွန်းပေါ်ရှွံ့ညွန်အင်းအိုင်ဒီလိုအရက်ဒေတာမျိုးဒီလိုအရက်ဒေတာမျိုးကတည်ရှိတဲ့ဆရာမျိုးပုံမှာတွေ့ရတဲ့ဒေတာမိုးအပူချိန်များမယ်။မိုးရေချိန်များမယ်။ဒါဆိုရင်ဘလို့တော်မျိုးတွေပေါက်လာတဲ့ဒဲကုံတော်တို့ဒီရေတော်တို့စိတ်တော်တို့ဒီလိုရေတော်ဒီလိုတော်မျိုးတွေပေါက်ရနိုင်တယ်။နော်No ဒီတိုင်းပဲသူ့ရဲ့တင်နေရအကြောင်းကိုဆရာတို့ကကြည့်လိုက်မယ်တင်နေရအကြောင်းကိုကြည့်လိုက်တဲ့အခါမှာတောင်ကုန်းတောင်တန်းကုန်းမြစ်နေရှိတယ်အပူချိန်နေတယ်မွေးရင်တင့်တင့်နေအဲ့ဒါဆိုရင်တောင်မော်တော်လို့တမပိုင်းအမြဲတမ်းကြောလို့သူစီအပင်ပေါ်တဲ့အပင်ကြီးအပင်ကောင်းပေါက်တဲ့နေရာမျိုးနာရောက်လာပြီနော်မီတာတောင်နေရပေ4000အထက်နော်အထက်မြင်းတဲ့နေရာတွေရောက်လာပြီတောင်တန်းတွေကုန်းမြစ်တွေဖြစ်လာပြီအပူချိန်ကလည်းနည်းပြီမိုးရေကလည်းတင့်တင့်ပြီဒါဆိုရင်တင်းယူတော့လို့တမာပိုင်းတောင်ပေါ်တော့လို့ဒီလိုတောင်မျိုးတွေပေါက်ပြီနော်ဒါကဆရာတို့ဘာလဲဆိုရင်ပထမဦးဆုံးအနေနဲ့ဘာကိုကြည့်လဲဆိုရင်မြေပုံမှာရှိတဲ့မြေပြင်လက္ခဏာကိုကြည့်မယ်မြေပြင်လက္ခဏာကိုကြည့်ပြီးသားတဲ့အခါအပူချိန်ကိုကြည့်မယ်အပူချိန်ကိုကြည့်ပြီးသားတဲ့အခါမိုးရေချိန်ကိုကြည့်မယ်နော်အရာတွေကိုကြည့်ပြီးတဲ့အခါမှာကျွန်တော်အချမ်းနဲ့အမယ်ခံမှန်းရေးသားလိုက်တဲ့အခါမှာဘလို့ပုံမျိုးဘလို့တောင်းမျိုးထားလိုက်ဆိုသဘာဝပေါက်မဲ့အမျိုးအစားကတောင်မတော်ရာတမပိုင်းမြေကြီးဒေါ်လာတင်းရှူဒေါ်လာနော်ဒါကိုကြည့်မယ်အဲ့တော့ဒီလိုအပင်တွေကိုကြည့်မယ်သဘာဝပေါက်ဝင်တွေကိုကြည့်ပြီးဆရာတို့ကဘာကိုထပ်ပြီးခံမှန်းရေးသားလို့ရလဲဆိုရင်ကျွန်တော်မြေကြီးဒေါ်လာရေးသားလို့ရဒီအပင်တွေပေါက်ရင်ဒီလိုမြေကြီးမျိုးရှိနိုင်လဲဆိုတော့ဆရာတို့ကခံမှန်းရေးသားမယ်နော်ဒါမဲ့မျိုးကြည့်ပြီးတော့ဆရာတို့ဒီမှာဆွဲထားတဲ့အောက်ကြည့်ပြီးတော့မြေကြီးကတော့ပ
ဖြူလာမဲလာဆိုးလာချောက်လာဒီလိုအကြောင်းမျိုးဘယ်လိုမျိုးလဲကောင်းလားမကောင်းလားကမ်းမလားခက်ရခက်တယ်ဒါပေမဲ့ကမ်းမမ်းပြီးရေးသားလို့ဆိုရင်ဆရာတို့ကသောသောမြေမြေလက္ခဏာတွေရာသီဥတုနဲ့တွေ့ထိရဲ့သဘာဝပတ်ဝန်းကျင်မူတည်လို့ဆရာတို့ကမ်းမမ်းလို့ရအဲ့လိုကမ်းမမ်းတဲ့အခါမှာဆရာတို့ကမြေပေါ်မှာရှိတဲ့မြေမြေလက္ခဏာကိုကြည့်မယ်နော်အမှုချိန်တွေကြည့်မယ်မိုးရေချိန်တွေကြည့်မယ်နော်အဲ့အရာတွေကြည့်လိုက်တဲ့အခါမှာအားလည်းတွေးရှိနိုင်တဲ့နော်ဆရာတို့ခံမှန်းလို့ရနိုင်တဲ့ဒီလိုဆိုရင်တော့ဒီအကြောင်းချင်းရာတွေကြောင့်ဓာတ်တွေဖြစ်နိုင်ပါတယ်ဆိုတော့ပုံစံမျိုးကိုဆရာတို့ကလေ့လာကြည့်။အဲ့တော့မီတာ1000အောက်ပေ3000အောက်ပေါ့ညနေလွယ်မြင်းလို့မြင်းဝန်းဒီလိုအကြောင်းအရာတွေမှာဆရာတို့အူချိန်လည်းများမယ်မိုးချိန်လည်းများမယ်ဒီလိုမြေတွေဆိုရင်ဒီမှာဘာတွေဖြစ်နိုင်လဲလဲမြေလို့ရှင်လေးဆန်တဲ့မြေလို့နုံးမြေလို့ပါလေတင်ရပြီမနေ့ပြင်းနဲ့မြေဝန်းကိုလည်းထည့်သွင်းစဉ်းစားတယ်မိုးရေချိန်ထည့်သွင်းစဉ်းစားတယ်အခုချိန်ကိုထည့်သွင်းစဉ်းစားတယ်ဒါကိုထည့်စဉ်းစားပြီးဆရာတော်ကဘာလို့သတ်မှတ်လိုက်လဲဘာလို့ကံမှန်းရင်သားလိုက်လဲဆိုရင်လေမြေတို့ရွှွန်စင်းမြေတို့ရွှွန်စင်းဆန်တဲ့မြေတို့နုံးမြေတို့ဒီလိုအရာမျိုးကိုဆရာတော်ကခံမှန်းပြီးရေးသားလိုက်တယ်မီတာ1000ပြီး3000အောက်ပဲတောင်ကုန်းတောင်နှံသူ့ရဲ့တင်ရပြောင်းလာပြီးတောင်ကုန်းတောင်နှံအခုချိန်များမယ်မိုးရေချိန်များမယ်ဒီလိုနေရာမျိုးကိုဆရာတော်ကသတ်မှတ်လိုက်တယ်ကမ္ဘာကြီးရေးသားတယ်ဘလို့တော့လဲနီညိုတော့လို့ဝါညိုတော့လို့ဒီလိုတော့လေပေါက်တယ်လို့ဆရာတို့ကနော်နီညိုတော့မြေတွေဝါညိုတော့မြေတွေဒီလိုမျိုးမြေနီညိုတော့ဝါညိုတော့တွေရှိမယ်လို့ဆရာတို့ကခံမှန်းလိုက်တယ်မီတာ1000ပြီး3000အောက်ပဲတောင်ကုန်းနိုင်နေကုန်းရိုးတွေရှိတဲ့ဒေသသဘောအရာမျိုးနော်အခုချိန်များတယ်မိုးချိန်ပါကတော့နေသွားတယ်နော်အဲ့တော့ဒီနေရာမှာဘလို့အရာမျိုးတွေဘလို့မြေကြီးမျိုးရှိနိုင်လဲဆိုမြေနီသဲဝန်းတွေရှိနိုင်တယ်မြေဝါသဲဝန်းတွေရှိနိုင်ပေသောနာအဝဲမြေနေလွင်လွင်ရှိတယ်ဘာလဲဆိုရင်အခုချိန်များတယ်နော်မိုးချိန်နေတယ်ဒါဆိုရင်ရာမြေစနေမြေဒီလိုမြေတွေဆရာတို့တွေ့ရနိုင်တယ်ဆိုတာကိုဆရာတို့ကသိတယ်နောက်တစ်ခုကညစ်တွေချောင်းနေတဲ့နီးတဲ့မြို့ဝကျွန်းပေါ်တွေရှွံ့ညွန်အင်းအိုင်တွေဒီလိုနေရာတွေမှာသူ့ရဲ့ပုံပါဒေတာကတည်ရှိတယ်တည်နေရာတည်ရှိတယ်။ဒါဆိုရင်အပူချိန်ကိုတစ်ချက်ကြည့်အောင်အပူချိန်များလားများတယ်။မွေးချိန်များတယ်။ဒါဆိုရင်ဒီလိုအကြောင်းချင်းရတယ်ဒီလိုအကြောင်းချင်းရတယ်ရှိရင်ဇာဘာတွေတွေ့နိုင်လို့နှုံးမြေလို့စိတ်မြေလို့ရှုံ့မြင်းလို့ဒီလိုမြေကြီးမျိုးကိုတွေ့တယ်။နော်။နောက်တစ်ခုကရောဘာဂျန်တို့အင်တိုင်းတို့လို့ဒီလိုရာမျိုးတွေတွေ့တယ်ဒီလိုစီမောပြဆက်ပြောတဲ့နော်ဥယျာဉ်ချန်ဆက်ကင်းတွေတွေ့တယ်အပူချိန်လည်းများမယ်မွေးချိန်လည်းများမယ်ဆိုရင်ဒါမှမဟုတ်ဗာမြေလည်းတော့ကုန်းဆန်နဲ့မြေတွေတွေ့ရမယ်နော်ကုန်းဆန်နဲ့မြေတွေတွေ့ရမယ်ပြေသောတော့အောက်တောင်ကုန်းတောင်တန်းကုန်းမြေတွေရှိမယ်အပူချိန်နဲ့မယ်မွေးချိန်ကတင့်တယ်မယ်ဒါဆိုရင်တောင်မြေမြေနေတွေတောင်မြေမြေဝါတွေကိုဆရာတို့ကတွေ့ရမယ်လို့ဆရာတို့ခံမှန်းရေးသားတယ်နော်ဥမာကချင်နဲ့ချင်းနဲ့တောင်တန်းဒေသတွေကုန်းမြေဒေသတွေတောင်တန်းဒေသတွေမှာအပူချိန်ရဲ့နဲတယ်မွေးချိန်လည်းတင့်တယ်ဒါဆိုရင်တောင်မြေနီညိုတွေဝါညိုတော့မြေတွေကိုဆရာတို့ကတွေ့ရမယ်လို့ခံမှန်းရေးသားမယ်မီတာ1000ပြီးတော့အထက်ဘယ်ရောက်လာလဲအထက်အောက်မို့တော့အထက်နော်အဲ့ဒီတောင်တန်းကုန်းမြေတွေမှာအပူချိန်ကလဲပဲမိုးရလည်းတင့်နေမယ်ဆိုမြောက်ပိုင်းတောင်တန်းချင်းတောင်တန်းမြေကြီးလွားတယ်ဒီလိုမျိုးတောင်မြေပေါ့တောင်မြေကြီးလွားတယ်မျိုးလာကောင်းတောင်မြေကြီးလွားတယ်ဆရာတို့တွေ့ရမယ်အဲ့တော့ဆရာတို့ကတင်နေရတဲ့အကျယ်ဝန်းတွေမြေမျက်နှာသင်္ကြန်တွေရေစင်းတွေတဘာဝပုံမင်းရဲ့ရာသီဥတုတွေကိုလေ့လာပြီးသွားတဲ့အခါမှာကြတော့ဘာတွေပြီးသွားလဲဆိုတော့တဘာဝအချိန်ကပထဝီတွေပြီးသွားတယ်မြေပေါ်မှာပါဝင်တဲ့အပိုင်းကနှစ်ပိုင်းပဲပါတော့နော်တဘာဝနဲ့လူလုံးနဲ့နှစ်ခုပဲပါတယ်ဒါဆိုရင်လူမှုစီးပွားရေးနဲ့ပတ်သက်ပြီးတော့ပထဝီဝင်မှာမြေပေါ်မှာပေါ်ပြရမျိုးဆိုရင်ဆရာတို့ကဘယ်လိုပေါ်ပြမလဲဆိုတဲ့အကြောင်းအပေါ်လာတယ်အဲ့တော့လေ့လာဆန်းစစ်ရဘာတွေလဲလူမှုမောဒီလူမှုရေးစီပွားရေးလူမှုစီပွားရေးပရဟိမှာဘာတွေပေါ်ပြရမလဲဆိုရင်ဆရာတို့ကရှင်းနိုင်မယ်လူကြီးတနည်းအားဖြင့်လူကြီးရောဒီ area ထဲမှာရှိမဲ့ရွာတွေများလာဘယ်လိုလဲဒါဆိုလူကြီးရောခန့်မှန်းပြီးတော့ဆရာတို့ကလူကြီးပေါ်ရမယ်ကြည့်လိုက်တဲ့လူတွေတိတ်တဲမှုလူတွေပြန့်နှံ့တဲ့နေရာမှုဒေသတွေမှာတွေ့ရတဲ့လူမျိုးနဲ့ကိုယ်ဝယ်တဲ့ဘာသာတွေเนาะမြို့ရွာအမည်တွေမြို့တွေရွာတွေဘယ်လိုပြန့်နှံ့တဲ့တည်ရှိပုံလဲဒါတွေပုံစံနဲ့ဆက်သွယ်ရေးလမ်းကြောင်းတွေဒါရင်ပြီးရင်ဆရာတို့ကဘာတွေထပ်သိမလဲဆိုရင်နော်ဆရာတို့ရဲ့ဒီလိုຢာရင်သိတဲ့အခါမှာဆရာတို့ဘာတွေထပ်မိကမ်းလဲဆိုတော့ကွန်ထရောလုပ်ငန်းတွေပို့ဆောင်ဆက်သွယ်ရေးတွေကုသရောင်းဝယ်ရေးတွေနော်ဒါတွေလေ့လာမယ်အဲ့တော့
လူရည်ကိုဆရာတို့ကလူရည်အနေနဲ့လူနေတိတ်တဲတာကိုဖော်ပြဖို့အတွက်ဒေသမှာမြို့တွေတည်ရှိတာ၊နယ်တွေတည်ရှိတာ၊ရွာတွေတည်ရှိတာတွေကိုဆရာတို့ကလမ်းမဆွဲတဲ့အခြေအနေတွေကိုဆက်ဆက်ပြီးတော့ထည့်သွင်းပြီးတော့ဒါကြောင့်ဒါဖြစ်နိုင်တယ်၊ဒါကြောင့်ဒါဖြစ်နိုင်တယ်ကိုတွေးပြီးတော့ဆရာတို့ကဖော်ပြပြီးအဲ့တော့ဆရာတို့မြေပြင်လက္ခဏာကိုကြည့်မယ်မြေပြင်လက္ခဏာကိုကြည့်လိုက်မယ်မြေပြင်လက္ခဏာကိုကြည့်လိုက်မယ်မြို့ရွာတွေတည်ရှိမှုကိုကြည့်လိုက်မယ်လမ်းမဆက်သွယ်ရေးကိုကြည့်မယ်လူရည်အဲ့တော့မှလူရည်နဲ့တိတ်သိမှုကိုဆရာတို့ကဘာလို့မလဲဆိုတော့သုံးတန်လေးလာခံမှန်းလို့အဲ့တော့မြေပြင်လက္ခဏာမြင်နေလွင်ငယ်ရှိမယ်မြင့်နီးချောင်းနီးရှိတယ်အဲ့သူဒီနေရာဒေသလေးကမြို့မှာထင်ရှားတဲ့မြို့လားမြို့ကထင်ရှားတယ်ကြေးရွာကကြေးရွာတွေများလားကြေးရွာတွေများလားကြေးရွာတွေများတယ်ညနေချောင်းနေပြီးတယ်ဆိုတော့တောက်ရီတောက်ရီအတွက်အဆင်ပြေမယ်ညနေလွင်နေဆိုတော့သွားရည်လိုက်ကောင်းမယ်ဟုတ်ပြီလမ်းဖောက်လို့ကောင်းမယ်လမ်းမဆက်သွယ်ရေးကြည့်လိုက်လမ်းမဆက်သွယ်ရေးကြည့်တော့လမ်းကြောင်းစုံနေအာကုန်းလမ်းရေလမ်းအဆင်ပြေတယ်လမ်းကြောင်းကောင်းတယ်အဲ့ဒါဆိုရင်လူရည်များမယ်လူရည်များရင်လူနေတိတ်သေးလားများမယ်ဒီလိုမျိုးကျိုးကြောင်းဆက်ဆက်ပြီးတော့ဆရာတို့တွေ့တော့ဟုတ်ကဲ့နော်အဲ့တော့တောင်နှမ်းနေမြေပြန့်လွင်နေတွေရှိတယ်တောင်နှမ်းမြေပြန့်လွင်နေဆရာတို့ပုံမှန်ဒေတာပါရင်ကတောင်တန်းမြေပြန့်လွင်နေရှိမယ်မြို့ကမတင်ရှောင်းမြို့ကဘာဖြစ်လဲမတင်ရှောင်းကြေးရွာနေတယ်တို့ကလည်းသိမတင်ရှောင်းနာမည်မကြည့်ပြရလည်းနေတောင်တန်းမြေပြန့်လွင်မြို့တွေကလမ်းကြောင်းကလည်းနေတယ်ဥကကုန်းလမ်းဆိုကုန်းလမ်းဆိုင်ကယ်လမ်းဆိုဆိုင်ကယ်လမ်းပဲရှိတယ်ကားလမ်းဆိုကားလမ်းပဲရှိတယ်နော်လမ်းကြောင်းကနေတယ်အတင်းတင်းတော့ကောင်းတယ်ဒီလိုမျိုးဆိုလူရဲ့အတင်းတင်းလောက်ပဲရှိမယ်တိတ်တဲမှုကနေမယ်ဟုတ်နော်တောင်ကုန်းတောင်တန်းနေကုန်းကြီးနေမှာမြို့တော်မရှိဘူးเนาะကြေးရွာလည်းနည်းနည်းပဲရှိတယ်လမ်းကြောင်းလည်းနည်းတယ်ဆက်သွယ်ရလည်းမကောင်းเนาะဆက်သွယ်ရလည်းမကောင်းဆိုရင်ဘာဖြစ်မလဲဆိုလူကြီးနည်းပဲတည်သိမှုကလည်းနည်းမယ်เนาะအဲ့တော့လူကြီးနဲ့လူတိုက်တန်းမှုတွေအကြောင်းပြောရတယ်အောင်ကျတော့လူမျိုးတွေလူမျိုးနဲ့ရှင်တွဲပြီးပါလာလို့ဆိုဥပွဲပါလာလာเนาะအဲ့တော့လူမျိုးအကြောင်းကျတော့လူမျိုးကိုပေါ်မှာတွေ့ရတဲ့မြို့တွေရွာတွေဈေးတွေမြစ်တွေချောင်းတွေဖတ်ရှုပြီးတော့เนาะဆရာတို့ဒီဒေသနဲ့လူမျိုးခန့်မှန်းငယ်ရေးသားနိုင်တယ်။တနည်းအားဖြင့်ဆရာတို့ပြည်နယ်တွေတိုင်းဒေသကြီးတွေသိမယ်ဆိုရင်လည်းဘယ်လိုလူမျိုးတွေနေရလဲဆိုတော့ဆရာတို့ခန့်မှန်းမရေးသားနိုင်။ဥမာရွာအမည်မှာပေါ့နန့်တို့မိုင်းတို့ဒီလိုစလုံးတွေပါတယ်ဆိုရင်ဆရာတို့ကဟောဒါရှမ်းလူမျိုးတွေစကလုံးအသုံးလုံးဖြစ်တဲ့အတွက်ရှမ်းတိုင်းသားတွေနေကြတယ်ရှမ်းရွာတွေဖြစ်မယ်ဆိုဆရာတို့သိရတယ်ရောအမီတို့ဇေဒီမီမှာကြိုက်ဆိုတဲ့သကလုံးပါတယ်ဆိုရင်မုံလူမျိုးတွေလို့ဆရာတို့ခံမှန်းရေးသားပြီးသိရှိနေ။အဲ့မှာမြေပုံမှာဆရာတို့တည်ရှိတဲ့ပြည်နယ်တွေတိုင်းဒေသကြီးတွေမှာနော်တည်ရှိတဲ့အခါမှာပြည်နယ်တွေလူမျိုးတွေတည်တယ်။ဥပမာတိုင်းဒေသကြီးတွေမှာဆိုရင်ပြည်နယ်တွေတိုင်း14ခုနဲ့ဖွဲ့စည်းထားတယ်။တိုင်းဒေသကြီး9ခုမှာဗမာလူမျိုးတွေအများဆုံးနေကြတယ်။အဲ့တော့ဗမာလူမျိုးတွေအများဆုံးနေကြတယ်လို့ဆရာတို့ကြေလိုက်လို့ရတယ်နော်။ကျန်တဲ့တိုင်းတိုင်းပြည်နယ်တွေမှာလည်းနော်ပြည်နယ်တွေပြည်နယ်နဲ့ဆက်ဆံနေတဲ့ဆိုရင်ရောင်းနှောင်းနေထိုင်ကြရတယ်ဆိုတော့အကြောင်းရှိမယ်ဆိုရောင်းနှောင်းနေထိုင်ရတဲ့အကြောင်းဒါမှမဟုတ်ပြည်နယ်တွေဆိုရင်လည်းဥပမာရှမ်းပြည်နယ်ဆိုရင်ရှမ်းတိုင်းသားများနော်ဒါမှမဟုတ်ကရင်ပြည်နယ်ဆိုကရင်တိုင်းသားများနေထိုင်ကြတယ်လို့ဆရာတို့ရေးသားလိုက်လို့ကြားအဲ့တော့ဆက်ဆံနေတဲ့ပြည်နယ်တွေတိုင်းဒေသကြီးတွေကလူမျိုးတွေရောင်းနှောင်းနေထိုင်ကြောင်းပုံပါဒေသမှာဆိုတော့ထင်ရှားတဲ့မျိုးတွေနဲ့ပါဝင်နေတယ်ဆိုရင်လူမျိုးပေါင်းစုံနေထိုင်ကြောင်းရေးသားပြီးတော့ပေါ်ပြနိုင်အဲ့တော့ဒီလိုလူမျိုးရဲ့အနေအထားတွေကိုသိသွားပြီးပြီးတဲ့အခါမှာမြေပုံဒေသမှာပါတဲ့เนาะဆရာတို့တင်ကြတာတွေဥပမာဘာသာရေးဆိုင်ရာတင်ကြတာတွေကိုတွေ့ရတဲ့အခါမှာဆရာတို့ကိုယ့်ဝယ်ဘာသာခံနိုင်ရတယ်။မြေပုံမှာပေါ်ပြတဲ့ဘာသာရေးဆောင်ပုံစံတွေကိုရင်သွုံးလေ့လာလိုက်တဲ့အခါမှာဇေဒီပုံတွေ့ရင်အော်ဒါဗုဒ္ဓဘာသာတွေကိုယ့်ဝယ်ကြတယ်ဒီလိုကခရစ်ယာန်ဘုရားကျောင်းတင်ကြတာတွေ့ရဆိုခရစ်ယာန်ဘာသာဒါဘလီပုံတင်ကြတာလေးတွေ့ရဆိုရင်အစ္စလာမ်ဘာသာဟိန္ဒူဘုရားကျောင်းတင်ကြတာတွေ့ရဆိုရင်ဟိန္ဒူဘာသာပေါ့ဒီလိုမျိုးဆရာတို့ကရေးသားနိုင်ပုံမှန်အများဆုံးတွေ့ရတဲ့သင်္ကေတကိုပဲဆရာတို့ပြောဆိုလို့အဓိကကိုယ်ဝယ်တဲ့ဘာသာချာပြီးကျန်တဲ့ဘာသာလေးကိုယ်ဝယ်ကြပါတယ်လို့ခြုံငုံပြီးပြောလိုက်ရတယ်နော်အဲမြို့တွေရွာတွေတည်ရှိတဲ့ပုံတံကြရောဆရာတို့ကမြို့တွေရွာတွေရဲ့အမည်ကိုမြေပုံမှန်အပိုင်းကိုဦးစားပေးဖော်ပြဖို့လို့လို့လေပြီးတော့တည်ရှိတဲ့အကြောင်းရောလည်းဖော်ပြပေးရမယ်တည်ရှိတဲ့အကြောင်းရင်းဖော်ပြပေးရမယ်ဆိုတော့ဒီမှာဆရာတို့ကမြေပြင်လက္ခဏာပေါ့တည်ရှိရတဲ့အကြောင်းနော်အဲ့ဒီအကြောင်းဂျွာတွေကဘာဖြစ်လို့ဒီနေရာမှာရှိတာလဲမြို့တွေကဘာဖြစ်လို့ဒီနေရာဆရာတို့အခုဖတ်ရှုလိုက်တဲ့မြေပုံဒေသမှာဘာလို့ရှိတာလဲဆိုမြေပြင်လက္ခဏာအနေနဲ့မြေနှိမ့်နဲ့မြေပြန့်လွင်မြေတွေဖြစ်တယ်
မြစ်တွေချောင်းနေကားလိုင်းနေနဲ့မြစ်တွေနဲ့နေရချောင်းနေတဲ့နေရမြစ်တွေချောင်းနေနေရကတော့၃ရက်တော့ရအစင်ပြေပြီးတော့မြစ်တွေချောင်းနေနဲ့လည်းနေတဲ့အခါမှာဆရာရေလမ်းကြောင်းလေးတွားလာအစင်ပြေတယ်ပြီးတော့မြေနဲ့မြေပြန့်ဖြစ်တဲ့အတွက်လမ်းဖောက်ရတာလည်းကောင်းတယ်ဒါဆိုရင်ဘာကောင်းမလဲလမ်းဘက်ဆက်သွယ်ရေးကောင်းတယ်စီးပွားရေးကောင်းတယ်အဲ့ဒီအတွက်ဆက်သွယ်လမ်းကြောင်းတွေခီးတော့လွယ်ကူတာတွေအတွက်လူမွေးတွေစီးပွားရေးအတွက်အစင်ပြေရသည်တည်ရှိတဲ့အကြောင်းနော်မြေမြေလက္ခဏာတွေကဒီလိုရှိရင်တည်ရှိရတဲ့အကြောင်းရင်းကလည်းသူ့အသူကြိုးကြောင်းဆက်ဆက်ပြီးတော့ဖြစ်လာတယ်ဒီအကြောင်းတွေဆက်ရွေးကြည့်လို့ရတောင်ထိပ်တွေတောင်ရောတွေမှာတည်ရှိနေတယ်တောင်ထိပ်တွေတောင်ရောတွေမှာဆိုရင်ဆက်လို့လမ်းပန်းဆက်သွယ်ရေးကဆက်သွယ်ရေးကတော့ကောင်းရင်ကောင်းမယ်လမ်းကောင်းမှုအတွက်သူ့မှာမကျော့သွားပြီလေတောင်ထိပ်ဖြစ်တဲ့အတွက်ရေကြောင်းကျော့သွားတယ်ရေကြောင်းကျော့သွားပြီဖြစ်တဲ့အတွက်ဆက်လို့ကုန်းလမ်းမဲ့အောက်ကဒီလိုမျိုးဆိုမျိုးရည်ကျွေးရည်လုံယုံရင်းနဲ့လူမှုရေးကျမ်းမာရေးအတွက်အဆင်ပြေတယ်ဆိုရင်လည်းနေမယ်ပြေဘူးဆိုရင်လည်းတည်ရှိရတဲ့အကြောင်းရင်းကမျိုးတွေလည်းရှိအောင်မဟုတ်ကံရည်တူးမြောင်းနေရေအိုင်နားတွေမှာရှိမယ်ဆိုရင်တောက်သွေးရည်နဲ့ဆိုင်မျိုးရည်အတွက်အဆင်ပြေလို့သူတို့နေကြတာလို့ဆရာတို့ယူဆတယ်ဆိုင်မျိုးမြေတွေရှိမယ်ကံရည်တူးမြောင်းနေရေဆဲတွေနဲ့နီးမယ်ဆိုရင်ဆရာတို့ဒီလိုယူဆနော်တည်ရှိတဲ့နေရာကားလမ်းစထားလမ်းနေစုံတဲ့နေရာကားလမ်းစထားလမ်းနေစုံတဲ့နေရာဆိုဒီကြွာလေးဒီဘာအတွက်လဲကျတော့ဈေးရောက်မလားကုန်ထုတ်လုပ်ငန်းအတွက်လားဒီလိုမျိုးတွေနော်တည်ရှိတဲ့ဘောင်အဝိုင်းတွေ၄တောင်နေဆိုရင်ရွာစုရွာဝိုင်းတွေနော်ဘယ်လိုပုံစံမျိုးနဲ့တည်ရှိတာလဲဘာလို့ပုံစံအကြောင်းအရာဆိုရင်စီးပွားရေးအရာလားဒီလိုမျိုးတွေရှိမယ်မြစ်တွေရထားလိုက်ကားလိုက်တခြားမှာရှိမယ်ဆိုရင်ရှင်မျိုးပုံလေးရှိမယ်ဆိုအဲ့ဒါရွာတန်းရှင်ရွာတန်းရှင်မှာရေလုံငန်းတွေလုပ်တာလားဒီလိုမျိုးတွေရှိရယ်နော်ဒါပြီးဆရာတို့ဗာလဲဆိုတော့ဒီတင်ငန်းသားမှာဆရာတို့လူမှုစီးပွားရေးပထဝီဝင်နဲ့ပတ်သက်ပြီးတော့ဆရာတို့ပြောခဲ့တဲ့အကြောင်းအရာတွေဖြစ်ပါတယ်။ဒီသင်ခန်းစာလေးကတော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ဆရာတို့အရှိန်သင်ခန်းစာတွေမှာလူမှုစီးပွားရေးပထဝီဝင်အကြောင်းတွေမှာဆရာတို့အနေချင်းပြောခဲ့ပြီ။အဲဒီအနေချင်းပြောခဲ့ပြီးတဲ့အကြောင်းအရာတွေထဲမှာဆရာတို့ထပ်ပြီးတော့ဗားရီအကြောင်းတွေသိရမယ်ဆိုတော့ဆရာတို့တူတူလေ့လာကြမယ်။သင်ကြ။အဲတော့နံပါတ်5အနေနဲ့ဆရာတို့ကဘယ်အကြောင်းအရာကိုပြောမလဲဆိုတော့ဆရာတို့ကစီးပွားရေးကုန်ထုတ်လုပ်ငန်းတွေအကြောင်းပြောလမ်းမဆိုးတဲ့တွေဘာတွေဒီလိုမျိုးမျိုးရတရှိပုံတန်တွေကိုပြောပြတဲ့အခါမှာဟုတ်ပြီဒီမျိုးတွေဒီရွာတွေကဒီနေရာမှာဒီလိုတရှိတယ်ဘာလို့တရှိတာလဲဒီအကြောင်းအရာတွေဆရာတို့ခန့်မှန်းမိသွားပြီပြီးတော့လေအခါမှာဆရာတို့ကစီးပွားရေးရောဒါဆိုရင်စီးပွားရေးရောဘယ်လိုလုပ်ကြမလဲစီးပွားရေးလုပ်ငန်းမျိုးစားတွေဆရာတို့ဝင်းညွေလုပ်ငန်းတွေနဲ့တွဲပြီးတော့သူကဖောက်ပြတယ်ပေါ့မြန်မာနိုင်ငံဆရာတို့ကအဓိကအပြည့်တော့စိုက်ပျိုးရေးကိုအဓိကအားထားပြီးလုပ်တဲ့နိုင်ငံဖြစ်တဲ့အတွက်စိုက်ပျိုးရေးရောလုပ်ကြမယ်ရရင်ရတဲ့နေရာမှာစပ်ပြိုးရေးတွေလုပ်မယ်လုပ်တဲ့နေရာမှာလည်းပဲဆရာတို့ကဒီတွဲခတ်ပြီးတော့မွေးမြူရေကိုလုပ်တဲ့လေတာရှိတယ်အဲ့တော့ဒါတွေကိုလည်းတွဲမဲ့ပြီးဆရာတို့ကထောက်ထားရင်ပေါ်ပြတယ်တခြားစီးပွားရေးကုန်ထုတ်လုပ်ငန်းတွေအကြောင်းလဲပို့ဆောင်ဆက်သွယ်ရေးလမ်းကြောင်းတွေဒေသကုန်သွယ်ရေးအခြေအနေတွေမြေပုံပါတဲ့အထောက်ထားရင်ရေးသားပြီးဆက်ဆက်ပြီးကြိုးကြောင်းဆက်ဆက်ပြီးပေါ်ပြအဲ့တော့စပ်ပြိုးရေးလုပ်ငန်းစပ်ပြိုးရေးလုပ်ငန်းကိုဆရာတို့ကကျင့်တဲ့မြေမနာတွင်ပြင်ရာဒီဥရုဘောအခြေခံမျိုးစိုက်ပျိုးရေးလုပ်ငန်းမျိုးစားနဲ့ဈေးနဲ့ဆရာတို့ကခံမှန်းရေးသားအဲ့တော့ခံမှန်းရေးသားမယ်ဆိုတော့ဘယ်လိုမျိုးစားနေမှာဘယ်လိုမျိုးတွေစိုက်ကြလဲဆိုတော့ဆရာတို့ခံမှန်းမယ်ဟုတ်ပြီဆရာတို့ကမြေပြင်လက္ခဏာကိုခံမှန်းမယ်အပူချိန်နဲ့မိုးရေချိန်ကိုခံမှန်းမယ်ဒါဆိုရင်ဒီမြေပြင်မှာဒီမိုးရေချိန်နဲ့ဒီအပူချိန်နဲ့ဆိုရင်ဘယ်လိုသီးနှံမျိုးတွေဘယ်လိုစိုက်ပျိုးမျိုးတွေလုပ်မယ်ဆိုတော့ဆရာတို့ကအကြမ်းမြန်ရပြီးသတ်မှတ်ခံမှန်းမယ်အဲ့တော့မြေပြင်လွင်ပြင်နေမျိုးဝကျုံမော်နေဥမာအရာဝတီတို့ရန်ကုန်ပဲခူးမွန်ရခိုင်မော်ဒီဒေသတွေမှာဘာတွေလုပ်ကြလဲလဲအပူချိန်ရလဲများတယ်မိုးရေချိန်ရလဲများတယ်ဒီအခါမှာဘာတွေစိုက်ပျိုးကြတယ်လို့လဲစပါးတို့အဆောင်တိချက်တို့မြေပဲပဲမျိုးမျိုးနေချာပြောင်းဝင်နေရတယ်ဒီလိုအသေးနံမျိုးတွေစိုက်ပျိုးကြစိုက်ပျိုးမှာဒီလိုရလို့ကြအဲ့တော့မြေပြန့်လွင်ပြင်တနည်းအားဖြင့်မြန်မာနိုင်ငံလေပိုင်းနော်ဘာတွေလုပ်လဲဆိုရင်အပူချိန်ရလဲများတယ်ဒါပေမဲ့မွေးလည်းနဲသွားပြန်အဲ့တော့လဲရဒီမြေနဲ့လွင်ပြင်နဲ့မြို့အောင်မွေးတင်များတဲ့နေရာမှာလဲလို့လုပ်မယ်ဒီဘက်မှာဘာလို့လဲအလဲပိုင်းမှာယာလို့ပြန်သူတို့ဘက်ကကျွန်တော်မြောင်းနိုင်အလဲပိုင်းဘက်ကတနည်းအားဖြင့်ကျွန်တော်အညာသားလို့ခေါ်လေးရှိကြတယ်နော်အဲ့ဒီအလဲပိုင်းဘက်ကလူတွေကိုမေးကြည့်လိုက်ရင်ဘာလို့လဲယာလို့တယ်ကိုင်းလို့တယ်ဒီလိုမျိုးတွေပြောကြတယ်ယာလို့တဲ့အခါမှာဘာတွေစိုက်လဲဆိုနှမ်းလို့မြေပဲလို့ပဲမျိုးမျိုးလို့ဝါလို့ငရုတ်ဒီလိုသီးနှံမျိုးတွေစိုက်ကြနော်ပြီးတော့တောင်တန်းတွေတောင်ကျေတွေရှိတဲ့မွန်းတို့ကရင်တို့တနင်္လာရီတို့မြန်မာနိုင်ငံတောင်ပိုင်းဘက်တွေမှာဘာတွေစိုက်လဲဆိုအပူချိန်ရတဲ့အဲ့ဒီဇာတ်မှာများတယ်မိုးရေချိန်လည်းများတယ်ဒါဆိုရင်ဘာတွေစိုက်ကြလဲဆိုဥယျာဉ်ခြံတွေဒူးရင်းတွေကြက်မောက်တွေရောဘာတွေစီအုံးတွေကုန်းတွေရှိတယ်
ဒါပေမဲ့ဒီဒေသတွေမှာစပါးဆိုင်ပြတာမရှိဘူးလို့ပြောတာမဟုတ်ဘူးเนาะเนาะရှိတယ်တောင်တန်းတောင်ကြီးဒေသတွေမှာဆိုရင်ဘာတွေ site တယ်လဲဆိုတော့ဆရာတို့ကပြောတာเนาะဆရာတို့ကခံစားပြီးတော့ပြောတာအဲ့တော့တောင်တန်းတွေကုန်းမြစ်တွေပြတဲ့ရှမ်းတို့ကယားကရင်တွေပေါ့เนาะကချင်းတို့ချင်းတို့ဒီဒေသတွေမှာဆိုရင်ဆရာတို့ကအပူရင်ရဲနေတယ်เนาะမွေးရင်ရဲနေရတယ်ဒီကမှဘာတွေလုံးတယ်ဆိုရင်ဥယျာဉ်ချမ်းမှာဆရာတို့လေမောလို့မမန်းတို့ထောပတ်တို့လက်ပတ်တို့ကော်ပြီးတော့ပန်းမျိုးမျိုးဒီလိုအရာတွေကိုစိုက်တယ်နော်ဒါမို့မြစ်ချောင်းကြီးတွေမြစ်လေကျွန်းတွေမြို့ဝမ်းလွင်မြေတို့မြို့ဝကျွန်းမော်တို့နော်အဲ့ဒီကိုင်းမှာအပူကျင်းလေးများတယ်မွေးတယ်လည်းများတယ်လူတွေအဲ့မှာကိုင်းတွေကျွန်းတွေနော်မြေအဲ့မှာဘာဆိုင်လဲကိုင်းတွေကျွန်းတွေမှာပဲမြေပဲတွေပဲမျိုးမျိုးငရုတ်တို့နေရာပြောင်းမှုဆေးရွက်ကြီးတို့အင်းရွက်ဟင်းသီးရွက်တို့ဒီလိုအသီးနှံမျိုးတွေစိုက်တယ်ဒါမဲ့ရှမ်းနေကြရတဲ့ကချင်တွေမှာရှိတယ်တောင်ကုန်းတောင်တန်းတွေကုန်းမြစ်တွေမှာဆိုရင်ဗာလေးဆိုင်တလေအပူကျင်းလေးနည်းသွားပြန်ပြီမိုးကြီးကလည်းပဲနည်းသွားပြန်ပြီဒီကမှတောင်ရပဲဆိုင်တယ်ဥမာနှံသားပြောင်းလို့ပဲလူးဆက်တော့ဒီလိုမျိုးဒီလိုမျိုးတွေပြောင်းလို့မုန်းကြီးနေဒီလိုကြီးဆိုင်တယ်မြေပြင်းလွင်ပြင်းဆယ်ဒီတူးမြောင်းနေနဲ့ဆိုက်ရတဲ့ရေကိုသွဲယူပြီးဆိုက်ရတဲ့နေရာငမားနေကအလေပိုင်းအပူကျင်းကလည်းများတယ်မိုးကြီးကလည်းနည်းပြန်တယ်ဒီလိုများရောဗာဆိုင်လို့ရေသွေးဆိုင်ရတဲ့သဘာဝညီပဲညီပဲမျိုးမျိုးဝါပြောင်းဒီလိုဆိုင်ပေလေကိုင်းနေတဲ့ဒီချောင်းကိုရတယ်ဒီဝင်မြစ်ချောင်းနေရှိတဲ့နေရာမှာဆိုရင်အမှုကျင်းများတယ်မွေးရင်လည်းများတယ်ဗာရီဆိုင်လို့တဏီလိုအုံးလိုကွန်းသီးလိုဒီလိုຢာလေးဆိုင်ကြအဲ့တော့မြန်မာနိုင်ငံမှာဆိုင်ပြူးရောအဓိကလုပ်တဲ့နိုင်ငံဖြစ်တဲ့ဆိုတော့ဆိုင်ပြူးကြီးမှာမွေးမြူကိုတွဲပတ်ပြီးလှုပ်ဆောင်တွဲပတ်ပြီးလှုပ်ဆောင်တဲ့အခါမှာလဲလုပ်တယ်ဆိုရင်လဲမှာခိုင်းစီဖို့အတွက်ဗာလုပ်တယ်ဆိုရင်ကျွဲနေသွားတယ်မွေးရင်နော်အဲ့တော့ကျင်းလုံးရဲ့မွေးတဲ့အဲ့ဆက်ဆက်ပြီးတော့ဟိုအစားအစာထောက်ပံ့မှုတို့နော်ဒီမွေးမြူတို့စားသုံးမှုတို့ပါတော့ရောင်းမှချဖို့လို့ကြက်တွေပဲဝက်တွေလည်းစိတ်ကြီးမွေးမြူတဲ့အကြောင်းဆရာတို့ကတွဲပတ်ပြီးရေးသားနိုင်အဲ့တော့သောကပင်လယ်ကမ်းရိုးတန်းနေပင်လယ်ကမ်းတွေတဲ့ကမ်းရိုးတန်းဒေသလွင်မြေဒေသတွေနဲ့နော်ဆရာတို့ဒီဒေသတွေမှာဆရာတို့ဘာလို့ဆိုရေချိုးတွေမြစ်တွေကြောင်းနေအင်းနေအဲ့ကမ်းတွေဆယ်တွေပေါ်တယ်ဆိုရင်ရေလုံငန်းလုပ်တယ်လို့ဆရာတို့ရေးလိုက်တယ်။အဲ့ဒီရေလုံငန်းမှာမှနော်ရေတွေအများကြီးရဲ့မြစ်တွေချောင်းနေအင်းနေအန်နေကန်နေဆဲနေမှာပဲဘလို့လုံငန်းဖြစ်နိုင်လဲဆိုဆရာတို့ရေးတာနိုင်။ဘာလုံငန်းဖြစ်နိုင်လဲဆိုရေးနိုင်လဲဆိုရေချိုးငါးပန်းလုံငန်းနော်ရေချိုးဒေသမှာဒီလိုအများကြီးရဲ့ရေမြစ်ဒေသတွေရှိတယ်ဆိုရင်ဆရာတို့ကရေချိုးငါးပန်းလုံငန်းတို့ငပိငါးချောင်းလုံငန်းတွေရေးလို့ရတယ်။နော်ပင်လယ်ကမ်းခြေတွေဒီရေဝင်မြစ်ချောင်းတွေမှာဆိုရင်ငန်းငါးပန်းလုံငန်းငပိငါးချောင်းလုံငန်းဒီလိုမျိုးရေးလို့ရတယ်။ဒီမှာစာရည်လမ်းနဲ့ဒေတာစာဝင်းတွေကိုဆရာတို့ကတွေ့တယ်ဆိုစာဝင်းတွေတွေ့တယ်ဆိုရင်စာနေလမ်းစာလုံးမှရှိတယ်လို့ရေးလိုက်တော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 ်ပစ္စည်းထုတ်လုပ်တဲ့အပိုင်းကိုဆရာတို့ကလေ့လာကြည့်လိုက်မယ်ကျွန်းဝိုင်းတတော်တွေတတော်ဧရိယာတွေတွေ့တယ်ဒါမှမဟုတ်တောင်တန်းတွေတွေ့တယ်ဆိုရင်ဆရာတို့ကတစ်ထုတ်လုပ်တဲ့လုပ်ငန်းတွေရှိတာကိုသိနိုင်အဲဒီတစ်ထုတ်လုပ်တဲ့လုပ်ငန်းမှာမှကံမှန်ရေးသားတဲ့အခါမှာကျွန်းဝိုင်းတတော်တွေတွေ့တဲ့အခါရင်ကျွန်းဝိုင်းတတော်ဆိုတော့ဧရိယာအကြီးကြီးနဲ့မိုင်းနဲ့ချီပြီးတော့တတော်ကျွန်းဝိုင်းဧရိယာနဲ့လေအဲ့လိုဖြစ်တဲ့အခါမှာဒီလိုတတော်ကျောင်းဝိုင်းတွေ့တဲ့အခါမှာစီးပွားရေးဘိုးတဲ့တက်လုံကရှိမယ်လို့ခံစားလို့ရတယ်။တောင်ကုန်းတောင်တန်းတွေပဲရှိမယ်။ပုံဝမ်းမြင်းနေတွေ့နေကြတက်မာပင်လောက်ပဲရှိမယ်ဆိုရင်ဆရာတို့ကဒေတာအတွက်နော်ဒေတာသုံးဖို့အတွက်တက်ထုတ်လုပ်တဲ့လုပ်ငန်းလောက်ပဲရှိမယ်လို့ပြောလို့ရတယ်။ဒီတော့တက်လုံကနဲ့တွဲမဲ့ပြီးတွေ့တာတွင်းတွင်းပစ္စည်းတူဖို့ရတဲ့လုပ်ငန်းပေါ့။တွင်းတွင်းပစ္စည်းတူဖို့ရတဲ့လုပ်ငန်းမှာဒီရေနံတွင်းတွေသဘာဝအတုံးဝင်တက်ထုတ်တွင်းတွေကြောင့်မဲ့ရတာတူဖို့ဒီလိုအစစီပင်ပေါ်ပြထားတယ်ပေါ့။ပေါ်ပြလာတယ်ဒီလိုနေရာတွေကြတော့ဆရာတို့ကဘာနဲ့ပေါ်ပြလဲဆိုတစ်တော်ကျွန်းဝိုင်းလို့တစ်တော်ရဲ့ area ကို grid ဘာနဲ့ပေါ်ပြလဲ grid studio နဲ့ပေါ်ပြပြီးဆရာတို့ကဒီလိုမျိုးတံမှုကြီးရဲ့เนาะတွင်းရက်ပစ္စည်းတွေတွေ့ပြီဆိုရင် grid အညွှန်းနဲ့ပေါ်ပြတယ်ဘာဖြစ်လို့လဲအဲ့နေရာကို quantity တည်ကြလို့တိတိကျကျတည်ကြလို့เนาะစမှုလက်မှုလုပ်ငန်းကဒီအရက်ဒီဒေတာမှာဘာတွေလုပ်ကြလဲစက်ရုံလုပ်ရုံတွေပေါ်ပြတာဆိုတွေ့တဲ့နေရာနဲ့စမှုလုပ်ငန်းအမျိုးအစားတွေထောက်ထားနဲ့ပေါ်ပြပြင်ဒီနေရာမှာတော့ဗျာအားဆက်ရုံရှိပါတယ်ဆက်မင်းဆက်ရုံရှိတယ်အစားတော့ပြီးပြီးထုတ်လုပ်တဲ့ဆက်ရုံရှိတယ်ဒီလိုမျိုးရှိတယ်စိုက်ပျိုးရေးလုပ်ငန်းလုပ်ကြတယ်ဆိုရင်စိုက်ပျိုးရေးကိုအခြေခံတဲ့ဆက်မှုလုပ်ငန်းတွေရှိနိုင်ဒီတော့ဒီနေသားဘာလုပ်ကြတာလဲဘာစီးပွားရေးလုပ်ကြတယ်ဥမာစမားဆိုင်ကြတယ်ဆိုရင်ဆရာတို့ကစမားဆိုင်ကြတယ်ဆိုရင်စံသက်ရှိဟုတ်တယ်နော်ဒီနေသားကစမားဆိုင်ကများတယ်ဆိုရင်စံသက်ကရှိမှာပဲဆရာတို့လိုအပ်ချက်တွေနှိုင်းနေမြေပဲနေကြရေးဆိုင်မယ်ဆိုရင်စီဆက်ကရှိမှာပဲဒီငါရဲ့အလေပိုင်းဝါရီဆိုင်မယ်ဆိုရင်ဝါကြိတ်ဆက်တွေရက်ကန်းလုပ်တဲ့ဆက်တွေရှိမှာပဲ
ရောဘာနဲ့တွေ့မယ်ဆိုရင်ရောဘာနဲ့ဆိုင်တဲ့ဆက်မှုလုပ်ငန်းဆက်မှုလက်မှုဆိုင်ရာလုပ်ငန်းတွေရှိမှာကျုံးဝါနေတတော်တွေတွေ့မယ်ဆိုရင်တစ္ဆေတို့ပရိဘောကဖျက်တောက်တဲ့လုပ်ငန်းတွေပရိဘောလုပ်တဲ့လက်မှုလုပ်ငန်းတွေရှိမှာအဲ့တော့မြို့တွေရွာတွေရှိရအကြီးကြီးရှိရစားတော့ကုန်လုပ်ငန်းတွေရှိမယ်လူသုံးကုန်လုပ်ငန်းနဲ့အခြားကျွန်တော်အိမ်ထဲမှာလုပ်တဲ့အိမ်ဝတ်ဆက်မှုလက်မှုပေါ့အသေးစားလုပ်ငန်းတွေရှိမယ်နော်ရှေ့အောင်ရင်ထဲမှုနေနေတောင်ထင်ရှားတဲ့ဈေးကြီးကိုပထုလို့ပင်လကန်းကြီးတွေတွေ့မယ်ဆိုရင်ခီးသွားအပန်းပြေလုပ်ငန်းတွေရှိနိုင်တယ်မဟုတ်ဆရာတို့ရေးသားနေအဲ့တော့ဒီနေသားတွေမှာဒီလိုစီးပွားရေးတွေလုပ်တဲ့တွင်းထွက်တွေရှိတယ်ဒါဆိုရင်ဒီနေသားတွေရောက်ဖို့ဆရာတို့ဘယ်လိုသွားမလဲသွားမယ်ဆိုရင်ဒီနေသားကိုဘယ်လိုသွားနိုင်လဲဆိုတဲ့အကြောင်းကိုဆရာတို့ကရေးမယ်ဇရာလန်ကားလန်နဲ့ရောင်းလန်နဲ့ဒီရောင်းလန်နဲ့အဲ့ဒီကန်တာတွေမှာပါဝင်တဲ့မြေပေါ်မှာပါဝင်တဲ့ခီးလန်နဲ့အထောက်အထားတွေ့တယ်ဆိုရင်ဒီအထောက်အထားတွေရေးရမယ်เนาะအဲ့ဒီပုံမှန်ဒီသားမှာမြို့ရင်းရွာတွေနဲ့ခီးလန်းရောင်းဆက်သွယ်ကြောင်းတွေကိုဖော်ပြပေးကြတယ်အဲ့ဖော်ပြပေးတဲ့နေရာမှာမှာဆရာတို့ကဒီကုန်းကြောင်းလမ်းမှာဆိုရင်ကားလမ်းတွေ၊ဇရာလမ်းတွေ၊လဲလမ်းတွေ၊လူသွားလမ်းတွေနဲ့ဒါတွေကိုဆက်သွယ်တဲ့မြေပေါ်အင်းကနေဖော်ပြချက်အတိုင်းပဲဆရာတို့ရေးသားနော်အဲ့တော့ဒေတာရင်းမှာဆရာတို့ကမြစ်တွေ၊ချောင်းတွေတခြားမှာတင်မောလမ်းကြောင်းတွေဖော်ပြလာမယ်ဆိုရင်မျိုးတွေကိုလည်းပေါ်ပြပေးပြီးတော့မပေါ်ရဘူးဆိုရင်တော့လေလေသမောတွေနော်တင်မောစိတ်တွေရှိမယ်ဆိုတော့ကျွန်တော်သိမယ်တင်မောစိတ်တွေကိုမြေပုံထဲမှာမပါဘူးဆိုရင်ကျွန်တော်ကလေလေတမန်တွေတင်မောငယ်တွေသွားလာနိုင်တဲ့အကြောင်းကိုဆရာတို့ကရေးသားပေးတယ်ဘာလို့လဲမြေကျောင်းရှိတယ်ရွာတွေရှိတဲ့အတွက်မြေကျောင်းတွေရွာတွေရှိနေဒီရေကျောင်းလမ်းကိုအသုံးပြုတဲ့ဆက်သွယ်ရေးကရှိမယ်ဆိုတော့ဆရာတို့ကရေးသားခံနိုင်ရေးသားလေလေဝင်းတွေပေါ်ပြထားတဲ့လေကျောင်းဆက်သွယ်ရေးတွေရှိတယ်ဆိုရင်မျိုးတွေနဲ့ဆက်သွယ်နိုင်အောင်ရေးထားတယ်ဆိုရင်ဆရာတို့ကလေကျောင်းကျောင်းရေးမယ်ကျင်းနယ်လိုင်းတွေတယ်လီဖုန်းလိုင်းတွေဓာတ်အားလိုင်းတွေနော်ဓာတ်ငွေပိုင်လိုင်းတွေပေါ်ပြထားတယ်ဆိုရင်ဆက်သွယ်တဲ့ဒေတာတွေလည်းဆရာတို့ကပေါ်ပြပေးရမယ်နော်မြေပြန့်တွေပေါ်များတယ်ဆက်သွယ်ရေးလမ်းကြောင်းတွေစုံတယ်များတယ်ဆိုရင်လမ်းမဆက်သွယ်ရေးကောင်းတဲ့ဒေတာလို့ဆရာတို့ကရေးလို့ရနော်ကားနဲ့သွားမလားဆိုင်ရင်လည်းသွားမလားယဏ္ဍနဲ့သွားမလားဒေကောင်းလိုင်းရေကောင်းလိုင်းနဲ့သွားမလားဆက်သွယ်ရေးလမ်းစုံလမ်းမလမ်းပန်းကစုံတယ်လမ်းပန်းကောင်းတယ်ဆက်သွယ်ရေးလည်းပဲစုံနေတယ်ဆရာတို့ဒီနေ့ကဆက်သွယ်ရေးကောင်းတယ်လမ်းမဆက်သွယ်ရေးကောင်းတယ်လို့ဆရာတို့ပြောစာပြီးတော့ပေါ်ပြအဲ့တော့မြေပုံပေါ်မှာတောင်ကုန်းနေနော်မြေပုံမှာတောင်ကုန်းနေတောင်တန်းနေမှာနော်ဆက်သွယ်ရေးလမ်းနေမစုံဘူးမစုံဘူးနေမယ်အဲ့လိုဆိုရင်လမ်းမဆက်သွယ်ရေးမကောင်းတဲ့ဒေသလို့ဆရာတို့ကရေးပေးရတယ်နော်နောက်တစ်ခုကဆရာတို့ကုန်းသွယ်ရေးပေါ့ဒီမှာဆရာတို့စိုက်ပျိုးရေးတွေမွေးမြူရေးတွေတွင်းထွက်တွေတစ်တော်တွေအကြောင်းသိပြီဒီမှာဘာတွေထပ်လုပ်သေးလဲဒီအကြောင်းချင်းရတဲ့အခြေခံပြီးတော့ဆရာတို့ကစက်မှုလက်မှုနဲ့အိမ်တွင်းအသေးစားလုပ်ငန်းတွေအများကြီးလုပ်တယ်စားသောက်ကုန်လုပ်ငန်းတွေလုပ်တယ်ဒီလိုအကြောင်းအရာမျိုးတွေရှိပြီဒါဆိုရင်ဒီကထွက်ရှိတဲ့အကြောင်းတွေစောစောဆရာတို့ပြောခဲ့တဲ့လမ်းမဆက်သွယ်ရေးနဲ့ချိန်ညှိပြီးတော့တည်ယူပို့ဆောင်ဒါဆိုရင်တည်ယူပို့ဆောင်သွားပြီဆိုရင်သူ့ရဲ့စီးပွားရေးကုန်ထုတ်လုပ်ငန်းအကြောင်းကိုဆရာတို့ကပြောရတော့ကျိုးကြောင်ဆက်ဆက်ပြီးတော့မြေပေါ်မှာဒေတာမှာဆရာတို့ကဥဒန်းရောင်းဝယ်ခြင်းတွေရေးသားဖော်ပြအဲ့လိုဖော်ပြတဲ့နေရာမှာဒေတာမှာရှိတဲ့အဓိကလောက်ကန်တဲ့စီးပွားရေးလုပ်ငန်းပေါ့အဲ့ဒီအမျိုးသားတွေထွက်တဲ့ကုန်ပစ္စည်းအမီတွေတခြားဒေတာကိုပို့ကုန်ပြင်းနဲ့ကင်ပို့နိုင်လောက်တဲ့အခြေအနေတွေကိုဆရာတို့ပြောပြီးတော့ဒေတာအတွက်မရှိမဖြစ်လိုအပ်တဲ့ကုန်ပစ္စည်းအမီတွေကိုဒေတာကိုပြန်လည်ပြီးတင်သွင်းရတဲ့အထောက်အထားတွေခံမှန်းပြီးရေးသားနော်အဲ့တော့ဒီနေရာမှာဆိုရင်တင်ပုံကုန်နဲ့တင်သွင်းကုန်သာရှိတယ်။ဆရာတို့ကဥပမာဆန်သက်စီဆက်တွေရှိတယ်။ဆန်သက်စီဆက်တွေဆိုရင်ဒါဆန်သက်စီဆက်ကထွက်သွားလို့ရှိရင်သမားဆိုင်ကဆန်သက်စီဆက်မှာချိန်ခွဲလိုက်တော့ဆန်တွေဖြစ်မယ်။အဲ့ဆန်တွေကိုဆရာတို့ကတင်ပုံမယ်။တင်ပုံပြီးရင်ဒီဆန်တွေစီတွေအတွက်ဆရာတို့ချိန်ခွဲဖို့စက်မှုလုပ်ငန်းတော့ဘာပြန်လို့လာလဲ။နော်ဆက်ပြီးလုပ်ငန်းတော့ဘာပြန်လို့လာလဲ။ဆက်ပြီးလုပ်ငန်းတော့နိမိတ်နာတော့ပစ္စည်းတွေလိုအပ်တယ်၊မြောသားတွေလိုအပ်တယ်ပြီးတော့ဒီမှာသုံးတဲ့73C ကလိုအပ်တယ်ဒါမျိုးတွေဒါမျိုးဆရာတို့ဒီဒေတာကိုပြန်သွင်းမှာနော်တင်ဖို့ကဒီဒေတာမှာတွေ့တဲ့ဆိုင်ပြိုးရေးလားမွေးမြူရေးလားရေလုံငန်းလားတစ်တော်ထွက်လားတွင်းထွက်တဲ့ဆက်မှုလက်မှုလုပ်ငန်းလားဟုတ်ပြီဒီစီးပွားရေးကုန်သွယ်ရေးကထွက်ပြီဆိုရင်တင်သွင်းတဲ့ကုန်ဆရာတို့ဒေတာတို့လိုအပ်တဲ့စားတော့ကုန်လားလူသုံးကုန်လားစေဝါလားအဝတ်ထည်လားကုန်ရမ်းပစ္စည်းလား 73C လားဒါတွေကိုဆရာတို့ကပြန်လဲပေါ်ပြပြန်ဒီတော့ဆရာတို့ကတဘာဝအခြေခံပထဝီဝင်မှာပြောခဲ့တဲ့အကြောင်းအရာတွေရှိရင်အဲ့ဒီအကြောင်းအရာတွေရမှာဆရာတို့ဖော်ပြပေးခဲ့ပြီးအဲ့ဒီမှာအပြင်ကိုဆရာတို့ကလူမှုစီးပွားရေးပထဝီဝင်လေ့လာလိုက်တဲ့အခါမှာလူမှုစီးပွားရေးပထဝီဝင်မှာပါလေပါလေကျိုးကျောင်းဆက်ဆက်ပြီးတော့တစ်ခုနဲ့တစ်ခုကလင့်ချစ်ထားတယ်လို့ဆရာတို့ကဖော်ပြပေးရတယ်
ဖော်ပြပေးပြီးတဲ့အခါမှာတော့ဆရာတို့နောက်ဆုံးမှာတော့ကုန်းသွယ်ရေးမှာဆရာတို့ကဒီတဲ့ဘက်မှာဓာရီဓာရီဓာရီရှိတယ်ဓာရီရှိလို့ဓာရီဖြစ်တယ်ဓာရီရောင်းမယ်ရောင်းရင်ဓာရီရောင်းပြီးသွားတဲ့အခါမှာဆရာတို့ကဘာတွေပြန်လို့အပ်မလဲဆိုတော့ကုန်းသွယ်ရေးမှာတင်ဖို့ကုန်းနဲ့နေသွင်းပုံဆရာတို့ကလေ့လာလိုက်တဲ့အခါမှာလေ့လာပြီးတော့ခမ်းမရေးသားလိုက်တဲ့အခါမှာဒီမျိုးပုံကပြည့်စုံသွားပြီဒါဆိုရင်မျိုးပုံကရေးသားဖတ်ရှုပြန်ဆိုဖတ်ရှုရေးသားတဲ့အခါမှာဆရာတို့အပိုင်းနှစ်ပိုင်းပဲပါတယ်တဘာဝအခြေခံအပိုင်းနဲ့လူမှုစီဝါရေးပထမပိုင်းပါဟုတ်ပြီနော်အဲ့တော့ဒီသင်ခန်းစာလေးကဆရာတို့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်